ကိုယ်ကစီးပွားအောင်မြင်တယ်ဆိုလို့ရင်အလုံးအောင်မြင်မှုတွေဟာအခိုက်အတန့်တခဏများသာဖြစ်တယ်အသက်ရှင်မှုဟာတည်သွားတာနဲ့တပြိုင်နဲ့ဒီဘဝဒီခန္ဓာဆုံးသက်သွားတာနဲ့တပြိုင်နဲ့သူ့အတွက်ကဘာမှမရမရှိတော့ဘူးတလောက်ချင်မရှိတော့ဘူးเนาะအဲ့တော့မြတ်စွာဘုရားရဲ့အဖြေကပါတော့စဉ်ပညာဖြင့်အသက်ရှင်ခြင်းဟာအကောင်းဆုံးဆိုပညာနဲ့အသက်ရှင်တယ်ဆိုတာဘယ်လိုဆိုလို့ရတော့ဘဝမှာနေစဉ်နေတဲ့ထိုင်တဲ့အခါမှာအသိရှိရှိတတိရှိရှိနဲ့တမိုးရှိရှိနေထိုင်တဲ့ပညာနဲ့စဉ်းစားပြီးတော့အသက်ရှင်တာအကောင်းဆုံးပဲ။တော့စီးပွားဥစ္စာရှိသည်ဖြစ်စေမရှိသည်ဖြစ်စေဝိจิตနာကြွယ်ဝသည်ဖြစ်စေမကြွယ်ဝသည်ဖြစ်စေနေစဉ်မှာအတိတရားနဲ့အသက်ရှင်လို့ဆိုလိုတာပေါ့နော်။အတိတရားမရှိဘဲနဲ့အသက်ရှင်နေတဲ့ပုဂ္ဂိုလ်ဟာပစ္စည်းဥစ္စာတွေတော့ပေါ်ခြင်းပေါ်လိမ့်မယ်။တခြားကိစ္စတွေအောင်မြင်မှုတွေရခြင်းရလိမ့်မယ်။ဒါပေမဲ့လို့သူ့ရဲ့အသက်ရှင်မှုဟာတန်ဖိုးရှိတာမဟုတ်တော့ဘူးပေါ့။တန်ဖိုးမရှိဘူးပေါ့။အဲ့ဒါကြောင့်မို့လို့တန်ဖိုးရှိရှိအကောင်းဆုံးအသက်ရှင်မှုရရှိဖို့ရအတွက်ကြတော့ဘာဟာအရေးကြီးဆုံးလို့ဆိုရင်ပညာဖြင့်အသက်ရှင်ရမယ်ပညာဖြင့်အသက်ရှင်တယ်ဆိုတာကိုယ့်ကိုယ်ကိုယ့်ဘဝလမ်းကြောင်းကိုယ့်ဟာကိုယ်မတိမ်းဆောင်းရအောင်ထိန်းကျောင်းပြီးတော့နေနိုင်တဲ့အသိပညာတမိုးရှိရရှိကြောင်းကိုလုံဆောင်နိုင်တဲ့အသိပညာအဲ့ဒီပညာနဲ့နေစဉ်ဘဝမှာအချိန်ကုန်သွားမှဓမ္မသက်ရှင်ရလို့ပြင်တ်တယ်လို့သူတို့ဆိုတာနော်အဲ့ဒါမြတ်စွာဘုရားဝိတ္တသုတ်ဆိုတဲ့သုတ်တန်တစ်ခုမှာအမေးနဲ့အဖြေဟောကြားထားတာဖြစ်တယ်မေးတဲ့ပုဂ္ဂိုလ်ရဲ့မေးခွန်းကိုမြတ်စွာဘုရားကခုလိုဖြေရှင်းထားတာဆိုတော့အလုံးပြန်ပြီးတော့ခြုံလိုက်မယ်ဆိုရင်ဘုန်းကြီးတို့တွေခုလူဘဝအသက်ရှင်နေတဲ့အချိန်မှာငါသည်အကောင်းဆုံးပစ္စည်းဥစ္စာကိုရရှိပြီလားအကောင်းဆုံးပစ္စည်းဥစ္စာဆိုတာတရားတရားပဲငါစီမခိုင်မာရဲ့လားဒါကိုစဉ်းစားပြီးတော့မရသေးရင်ရအောင်လုပ်ရမယ်ရရင်လည်းပို့ပြီးတော့တွတ်တက်အောင်လုပ်ရမယ်ပြီးတော့ချမ်းသာဒုက္ခကိုတကယ်ပေးနိုင်စွာရှိတဲ့ကုသကမ္မပရတရားဆေဘာယောငါပြည်ပြီးဝါကျင်သုံးပြီလားနော်ဒီအရာတာတွေထဲမှာအကောင်းဆုံးအရာတာကိုငါရရှိပြီးပြီလားအမှန်သောစကားကိုဆိုခြင်းဖြင့်ဘယ်သောအခါမှမူတာမဆိုဘဲနဲ့မှန်တာကိုပြောဆိုခြင်းဖြင့်အကောင်းဆုံးသောအရာတာကိုငါရရှိခံစားပြီးပြီလားဆိုတာအဲ့ဒါတွေစဉ်းစားပြီးနောက်ဆုံးငါအသက်ရှင်နေတာဆိုပါစို့ကိုယ်သက်ရှင်နေတာလူ့ဘဝရလာတဲ့အခါမှာအဲအနှစ်20အသက်ရှင်နေနှစ်30အသက်ရှင်နေနှစ်40 50 60 80 80ဆိုလိုအသက်ရှင်ကြတဲ့ထဲပဲကိုယ်သက်ရှင်တဲ့အချိန်မှာတတိမေးလျော့ပြီးအသိပညာမရှိဘဲနဲ့ဘဝကြီးကိုဖြတ်တန်းလာတဲ့အချိန်လေးကမရတော့ငါအခုသက်ရှင်နေမှုဟာအသိပညာနဲ့အသက်ရှင်လာရောငါမှာဖြစ်ကြလားအဖြစ်သေးရင်ဖြစ်အောင်ကြိုးစားဖို့ဒီနေ့ကနေစပြီးတော့အသိပညာနဲ့အသက်ရှင်အောင်ငါကြိုးစားမယ်လို့ကိုစီကိုစီနှလုံးသွင်းပြီးစိတ်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေကုန်သတည်း